อ่าลงไปแล้วครับเนี่ยดิปัญญาปุษดาตุวาเยกโกรู้ชื่อจ้ะตองยกกองดามีบ้องด้วยนะครับชั่วแรกกับยกแรกทั้งญาติเจ้าတို့จะเจอเล่นๆมากว่า Android phone Android phone เดี๋ยวกูเลสิกกันในโฟนเนี่ย Android phone หรอครับผมบอล1นิ้ว1ซาရှိပါတယ် Android phone ရဲ့ Java phone ရဲ့လို့ရှိပါတယ်ခင်ဗျနောက်ပိုင်း iOS <laughs> phone တွေအများကြီးပေါ်လာပါပြီဒါပေမဲ့ Android phone ရဲ့ Android phone เนี่ยပတ်သက်ပြီးတော့လှုပ်ရုပ်ကုတ်ပါခင်ဗျ Android phone ရဲ့လှုပ်ဝဲကုံများကိုကျွန်တော်လေ့လာပြမှာဖြစ်ပါတယ် Android phone ရဲ့လှုပ်ဝဲကုံများပါခင်ဗျာကိုယ်ນະပလိရက်သေးလက်မယ်ဆိုလို့ဈေးရင် Android phone နဲ့မှာ setting တွေကိုဝင်ကြာမလို့เวเน่ကိုယ်ນະပတ်နှစ်ယုံเนี่ยဒါไรပေါ်လာมาဖြစ်ပါတယ်ခင်ဗျโอเค Android phone အ द्व ဲလှုပ်ဝဲကုံများတဲ့ Android OS အသုံးပြတယ် Mobile phone များအ द्व ဲလှုပ်ဝဲကုံများဖြစ်ပါတိ่ tesla လောက်ရံကုံမြာတဲ့နံပါတ်1 tesla လောက်ရံကုံမြာစတာရှက်စတာရှက်ဟိုဥစ္စာတို့ကြောင်းလေးကြောင်းနဲ့ဥစ္စာကိုရှက်လို့ကျွန်တော်ခေါ်ပါတယ်ခင်ဗျာစတာရှက်စတာရှက်အပြင်39588ရှက်စတာရှက်စတာအဲ့ဆိုရင် proximity sensor test ဆိုတာပေါ်လာပါမှာခင်ဗျာဟုတ်ကဲ့ဒါကိုနားလည်ရပုဂ္ဂိုလ်ညကလိကြပါခင်ဗျာကျွန်တော်ကလိဖို့အတွက်ပြင်ပြပြီးရေးဖြစ်ပါတယ် ဆိုကြတော့လေ Thailand มาဆိုလို့ຊິແຊັດကိုດອດຈັນລົງເຂົ້າແລ້ວຄະແມ່ເຈົ້າດອດຈັນລົງບໍ່ຕົງໄປແນ່ແຊັດລົງໄປເຈົ້າຕົງໄປຫມົກແກ່ສະຕາດອດຈັນໂຕແລ້ວຫມັ້ນມາແລ້ວຄະແມ່ສະຕາແຊັດສະຕາແຊັດ2664ແຊັດສະຕາແຊັດສະຕາອັນນີ້ກໍຕက် સ્ક 린ຕက်ຜິດໄປເຂົ້າແອັນດຣອຍໂຟນລັດດໍມາລະມາລະສົນາຊິລົງຊິແຊັດສະຕາແຊັດສະຕາແຊັດ2664ແຊັດສະຕາ share star နှိပ်လိုက်မယ်ဆိုလို့ရှိရင် touch screen tap ဖြစ်ပါလေခင်ဗျ touch screen tap ဆိုတော့က phone screen color မကော်လာမင်္ဂလာမကော်လာဆန်းကျင်အုံလိုက်ဟပါခင်ဗျကို phone screen ကြောင်နေလားမကြောင်နေလားစမ်းသပ်လို့ရပါတယ်အဲ့ဒါနဲ့ပြီးလို့ရှင် star share star share 1663 share star share စတာကတော့ touch screen version ဖြစ်ပါလေခင်ဗျကို phone ရဲ့ version ဖြစ်ပါတယ်ပြီးလို့ရှင် star share star share 0 star share สตาร์แช่สตาร์อันอะก็รอ ECD test ဖြစ်ပါတယ်အဲ့ကိုရဖုန်း MIDI နဲ့ဆိုင်ပါတယ်ခင်ဗျပြီးလိုစဉ်สตาร์แช่สตาร์แช่36 93แช่สตาร์แช่สตาร์ตุ้มโหสตาร์แช่สตาร์แช่32 89แช่สตาร์แช่สตาร์အဲ့ဒါကเมโลดี้ test ဖြစ်ပါတယ်ကိုရတချင်းအတန်စမ်းသပ်တာပါခင်ဗျအတန်ကောင်းလောကောင်းစမ်းသပ်တာပါ လို့ဆိုရင် star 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 3842ညက် star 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 အဲ့ဒါက device test vibration test in bus light <laughs> test ဖြစ်ပါလေအဲ့ဒါက device test ဆိုတော့ကိုယ့်ရဲ့ဖုန်းရဲ့သုံးဆောင်ချက်ပေါ့ခင်ဗျာပြီးရင် vibration ဖုန်းတုံဖုန်းတုံစက်ကောင်းလားမကောင်းလားစမ်းသပ်တာဖြစ်ပါလေနောက်ညဘတ်လိုက် test အနောက်လင်းအောင်ဖုန်းအနောက်မီမီလင်းမင်းလာမင်းလာစမ်းသပ်ရပါခင်ဗျာအဲ့ဒီကုတ်နံပါတ် ਨੇ ပြလို no ့ရှိရင် star share star share 3264 share star share star အဲ့ဒါကတော့ run version ဖြစ်ပါတယ်။ကိုယ့်ရဲ့ ram 2gb လား 1gb လား 4gb လား 8gb လားဆိုတာကိုယ်ကိုယ့်ရဲ့ ram ဘယ်လောက်ရှိလဲဆိုတာကြည့်ချင်ရင် setting ကိုသွားရမယ်လို့ဝင်တယ်ဒီကမာဒီခါတဲ့ဒီကောင့်တော့နှိမ့်တာနဲ့တန်းပေါ်မှာပြပါရခင်ဗျ။ပြီးရင် star share star share 3283 share star share star အဲ့ဒါကတော့ packet loop bus ဖြစ်ပါတယ်။ packet loop bus ဆိုတာ အဲ့ကျွန်တော်လိမ္မော်ကလေးပို့ခင်ဗျစမ်းကြည့်လို့ရပါတယ်ပြီးလို့စင် star star 232338 star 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 အဲ့ဒါကဘလူးတုတက်စ်ဖြစ်ပါတယ်ဘလူးတုကောင်းလားကောင်းမကောင်းလားစမ်းလို့ရပါတယ်ပြီးရင် star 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 2323308 star star ဘလူးတုဒပိုက်အဒရက်ကိုပြခြင်းဖြစ်ပါတယ်ကိုယ့်ရဲ့ဘလူးတုဘလူးတုလွှတ်ဆောင်ချက်ရဲ့လိပ်စာကိုပြခြင်းဖြစ်ပါတယ်ကိုယ့်ရဲ့ဘလူးတုလိပ်စာပါခင်ဗျာ ပြီးလို့ရှိရင် star share star share 2323 share share star share star အဲ့ဒါကရော wifi mac address ကိုပြောင်းခြင်းဖြစ်ပါတယ်ပြီးလို့ရှိရင် star share star share 1402 365 share star share star အဲ့ဒါကရော gps status ဖြစ်ပါတယ်အခု ये gps ကိုစံသတ်လို့ရပါတယ်ပြီးလို့ရှိရင်3 share star share star share 1505 share star share star အဲ့ဒါကတော့အခြား GPS test ဖြစ်ပါတယ်ခင်ဗျာအခြားသော cosmic ဝင်လာတဲ့ GPS test ဖြစ်ပါတယ်ပြီး ूस ရင် number 2အနေနဲ့ operating firmware information ဖြစ်ပါတယ် operating firmware information နဲ့ firmware ထည့်ဝင်ခြင်းနဲ့ပတ်သက်ပြီးတော့ကြည့်လေ့လာဖို့ပေါ့ခင်ဗျာပြီးရင် star share star share 1234 share star share အဲ့ဒါကတော့ PDA info ဖြစ်ပါတယ် PDA info ကလစ်ကြင်သူများကလစ်လို့ရပါတယ်ပြီးလို့စတာရှက်စတာရှက်14လုံးရှက်စတာရှက်စတာအဲ့ဒါနှိပ်မယ်ဆိုရင် FTA software version ကိုပေါ်လာပါလိမ့်မယ်ခင်ဗျာ SFDA software version ပေါ်လာပါမယ်ကလစ်ကြည့်လို့ရပါတယ်ခင်ဗျာဥပမာများစားတော့ရှိပါဘူးနည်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 းလေးပါပဲခင်ဗျာပြီးလို့စတာရှက်စတာရှက်14လုံးရှက်စတာရှက်စတာ အင် W ပရပလမ်ပစရစရ်လေလေသုံသုံခြရှ်စရ်စာအန်မ်စင် PDAFACRCတ အခနပလ်သစလေကရခောစာှ်ခောကသောမျာလေခောရရ်စရစာကနှ်မ်စွင်။ အေမြန်ဆောင် w r f call date rf call date ဒီပေါ်လာမှာဖြစ်ပါတယ်ဘယ်လိုရှိရင်နံပါတ်၃နေနဲ့ backup လုပ်ရအောင်ခင်ဗျဖုန်းဖုန်းထဲမှာ memory memory တွေ video တွေတက်ပုံတွေကို backup လုပ်ဖို့အတွက်ကုဒ်နံပါတ်ရှိပါတယ်ခင်ဗျအားကတော့ star share star share 2932 63 star 199 star 6632 62 star share star share สตาร์ทဖြစ်ပါတယ်အဲ့ဒါနှိပ်ပြီးတော့ဖုန်းကုတ်ဂလောက်ကိုနှိပ်လိုက်ပါခင်ဗျာဖုန်းကုတ်ဂလောက်နှိပ်လိုက်ယူစင်အခုကျွန်တော်ပြောလဲအားလုံးကစတာတိပြီးပါလို့စင်ဖုန်းကုတ်ဂလောက်နှိပ်လိုက်ပါမနှိပ်လဲအော်တိုဂျန်နယ်ပေါ်လာပါတယ်ခင်ဗျာဒါတွေကတော့အားလုံးကဖုန်းကုတ်ဂလောက်နေပဲနေရာမှာ ད་ လေးဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒါလေးကိုဖိုင်များကိုဖိုင်များဘယ်အဲ့လို့ရင် menu တခုပေါ်လာမြည်တယ်အခုငါကျွန်တော်စုခဲ့တဲ့ဟာလေးကိုဖွင့်လိုက်မယ်ဆိုရင်ဖိုင်များကိုဘယ်အဲ့လို့ရင် menu တခုပေါ်လာပါမယ်တဲ့အဲ့ဒီမှာကိုလိုတိုလိုသုံးလိုက်ပါခင်ဗျာ ယူနေစာပြေမှုရယ်စာပြေမှုလှုပ်ဆောင်ခ <laughs> ျက်ကိ so, ုလှုပ်ဆောင်ချက်ဝင်ဝင်ဆောင်မှုကိုကြည့်မြင်ခင်ဗျာစာပြေမှုကြတော့ star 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 1 <then. laughs> 2 3 2 8 6 4 3ညာ star star အဲဒါကတော့ ukin change setd or like so run test in service move ဖြစ်ပါတယ် ukin change setd ရယ် setd ကိုပြောင်းလဲမယ်ပြောင်းလဲနိုင်တယ်ပြီးရင် run test in service move ကိုဖုံးရဲ့လှုပ်ဆောင်ချက်တွေကိုလှုပ်ဆောင်ချက် လူဝင်နေတာတွေကိုကြည့်လို့ရတယ်ဗောကျွန်ညာပြီးတော့စဉ်းနံပါတ်5က in call in power button เนี่ยပြောင်းလဲခြင်း in call ဆိုတာဖုန်းဖုန်းခေါ်ပြီးတော့ပြီးွားရဲခလုတ်อูเนี่ย power button ခလုတ်ပဲครับเนี่ย power button ဆိုတာก็เจอเราพ่อဖွင့်เปิดโหลดได้ခလုတ်ပဲครับเนี่ยอะไ dagger <laughs> star star 6 5 9 2 6 star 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 ကိုနှိပ်ไล่ไปဆိုรู้สิ้น in call နဲ့ power button เนี่ยเปลี่ยนแปลงခြင်းพอละပါแม้ လို့စရင် reset လုပ်ခြင်းနဲ့ reset လုပ်တယ်ဆိုတော့ကျွန်တော်ဖုန်းအသစ်ပြန်လုပ်တာပါခင်ဗျဆက်ယုံကလားတဲ့တိုင်းဖုန်းအသစ်ပြန်လုပ်တာပါ restore factory setting ဆိုတာရှိပါတယ် reset လုပ်တယ်ဆိုတာကဆက်ယုံကလားတဲ့တိုင်းပြန်လုပ်တာပါဖုန်းအသစ်ပြန်လုပ်တာပါညီမာလို့ပြောမယ်ဆိုရင်ဖုန်းဆေးတာပါခင်ဗျဟုတ်ကဲ့ဖုန်းဆေးမယ်ဆိုလို့ခြင်းနဲ့0 2 6 0ဇဒါ3 8 5 5ရှက်ကိုထည့်လိုက်မယ်ဆိုရင် factory setting တို့ပြန်လဲ reset လုပ်ပြီးတဲ့ ဟုတ်ကဲ့အချွန်မိတ်ဆွေများရစ်ဆက်လုပ်ဖို့အတွက်စက်တင်ထဲမှာဝင်ရပါတယ်ခင်ဗျဟုတ်ကဲ့အဲ့လိုဖုန်းဆေးဖို့အတွက်စက်တင်ထဲမှာမဝင်ခြင်းဘူးလွယ်တကူနှိပ်ခြင်းနဲ့ဆိုလို့ရှိရင်လွယ်တကူဖုန်းဆေးခြင်းတို့များဖုန်းတော့ဆေးခြင်းနဲ့ဖုန်းမစေးပြတ်လို့သူများဆီမှာလိုက်ပြီးတော့ဖုန်းဆေးခိုင်းတဲ့ပုံပုံများကိုယ်တိုင်ဖုန်းဆေးခြင်းနဲ့ဆိုလို့ရှိရင်တော့ဒီ code number လေးနဲ့စီလိုက်ပါခင်ဗျအဲ့ဒါကတော့0 2 6 9 0 3 8 5 5 6အဲ့ဒါကိုနှိပ်လိုက်မြင်ဆိုရေမိတ်ဆွေတို့ဖုန်းက original ဖုန်းဆေးပြီးသားဖြစ်ပြီးတော့ အတိတိုင်းဖြစ်သားပါပါခင်ဗျာသူများစိမြတဲ့လုံးဆရာမလို့တော့ပါအောင်ဟုတ်ကဲ့အဲ့လိုနှိပ်လိုက်မှဆိုရင် factory setting လို့ပြန်လဲ reset လုပ်ပေးသည်တဲ့ဟုတ်ကဲ့အဲ့ဒါဖုန်းအတိပြန်ပြည့်တဲ့ခလုတ်ပါခင်ဗျာလုံးဝကုတ်ပါခင်ဗျာသူကြောက်ရင်းကုတ်ကိုအသုံးပြုလည်ရင် file များ setting များပြက်ကုန်ပါမြည်တဲ့အဲ့ဒီကုတ်ကိုအသုံးပြုရဲ့ဆိုရင်တဲ့ file တွေမရှိလို့ဖုန်းထဲမှာထည့်ရတယ်။တချင်း file တွေ video file တွေဓာတ်ပုံ file တွေအကုန်ပြက်ပါမှာခင်ဗျာအကုန်အတိပြန်ပြည့်သွားပါမှာခင်ဗျာ you e to reset your phone to factory setting b g f o w u t t o t t h e o p e r a t i o n w e r e m o v e f i l e a s e t t i n g s a t t r a ဒါတွေရတော့ရ YouTube reset your phone တက်ဖုန်းကိုဒါ first reset တိဆိုတာ settings လောက်လာတဲ့အတိုင်းအစ်ပြောင်းလုံးဝင်မယ် b g f o w u t t o t ဒီချက်ကိစ္စໃສပြီးတော့နှိပ်ပါဒါ this operation will remove file ဒီသုဆောင်ခြင်းရာ file တွေကို sweep ရှားပါလိုက်မယ် file တွေပျောက်သွားလိမ့်မယ်ပေါ့ခင်ဗျ settings a t r a တင်ပြုတ်တာတဲ့ အမျိုးမျိုးသောအရာတွေပြဿနာတိုင်းပါလိမ့်မယ်ဗောနောအကောင်အစ်တစ်ပြက်ပြတ်သွားတာတင်လော့ဖောင်းကြာတွေအကုန်လုံးပျောက်တော့ပျောက်မှာပါခင်ဗျာဒီသတိပေးပါတယ်โอเคနေလိုက်အောင်အလုံးပြတ်ပြီဗောခင်ဗျာအစတစ်ပြတ်ပြီဗောဟုတ်ကဲ့စတာရှက်စတာရှက်00838စတာရှက်စတာကိုနှိပ်မယ်ဆိုရင် facility data reset လုပ်ခြင်းဖြစ်တဲ့အတွက်ဖုန်းထဲတွင်တင်ဆက်ထားသော Google အကောင့်ဆက်တင်များ download လုပ်ထားသော application များ system နဲ့ application data data တွေတဲ့ဆက်တင်များကိုပြင်ဆင်လိုက်သည်တဲ့ ဒီအခုကျွန်တော်ပြောတဲ့ code number star 6 star 6 0083 86 star 6 star ကိုနှိပ်မယ်ဆိုရင်ဖက်စစ် data reset လုပ်ခြင်းဖြစ်တဲ့အတွက်လည်းဖုန်းထဲမှာတင်ထားသော Google account ဂျီမေးလ် account တွေလည်းပြတ်ပါမယ်ခင်ဗျာ download လုပ်လာသော application တွေလည်းပြတ်မယ် system application data နဲ့ setting များကိုအားလုံးကိုဖျက်ဆီးလိုက်ပါပြီတဲ့အဲ့ဒါကတော့လုံးဝ data လုံးဝပြတ်ပြေပါခင်ဗျာဟုတ်ကဲ့အဲ့ဒါလေးတွေကို data လာလို့ပါခင်ဗျအခုဆီမယ်ဆိုရင်ဦးစဉ် phone information ကိုကြည့်ရှုရမ်းတဲ့ information ဖုန်းရဲ့တတိပင်းပါခင်ဗျာအားဒါလေးကိုကြည့်မယ်ဆိုလို့ဆိုရင် star star 0636 star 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 ကိုနှိပ်မယ်ဆိုရင် party information ဆိုတာလာမယ်ပြီးရင် party history party ရဲ့တမိုင်းလာမယ် phone information လာမယ် usage status အဲတော့ပြတဲ့အခြေအနေတွေကိုသူပြရမှာခင်ဗျာအဲသူရဲ့အကြောင်းကြားမှုတွေပြလာပါခင်ဗျာဟုတ်ကဲ့ Android ဖုန်းအတွက်လှုပ်အပ်ကုတ်များတဲ့ အထပ်ပါကုတ်အားလုံးကိုအန်ထွတ်ဖုံတလုံးသေးတွင်အားလုံးအသုံးပြနိုင်သည်ဟုမဆိုပါတဲ့အထပ်ပါကုတ်အားလုံးကိုအန်ထွတ်ဖုံတလုံးသေးတွင်အားလုံးအသုံးပြနိုင်သည်ဟုမဆိုပါတဲ့အန်ထွတ်မော်ဒယ်အလိုက်အသုံးပြနိုင်သည့်ကုတ်အ ਨੇ အမြအသုံးပြပုံအတူအသုံးညီးအ ਨੇ ငယ်ခွဲခြားနိုင်သည်ဒီတဲ့ကြံစည်စီကုတ်များကိုစာဖတ်သူတို့ဆက်လက်မျှဝေပေးပါရန်အောင်းခံဆိုတာဖြစ်ပါလေဟုတ်ကဲ့တခြားသောကုတ်နံပါတ်အ widetilde{ အ}မြပို့လိုက်ရင်လည်းဆက်ပြီးတော့ လာကြတော့ကြောပါရခင်ဗျ။ဟုတ်ကဲ့အားလုံးပဲကျေးဇူးတင်ပါတယ်။ဒါကတော့အတွက်ဘုံအတွက်လှူအပ်ကုန်များကိုမိတ်ဆွေတို့အတွက်ကျွန်တော်များဝေပေးခြင်းဖြစ်ပါတယ်။အထုံးလှူသူများအထွတ်တတ်ပါစေလို့ဆန္ဒပြုရင်းနဲ့ကျွန်တော်ဗီဒီယိုဖိုင်လေးဟိုကိတ္တယာဉ်မှပါမယ်။ကျွန်တော်ဗီဒီယိုဖိုင်လေးကိုလည်းအများသူငါသိစေခြင်း గా Share လှူခြင်းလှမထောင်းခြင်း Follow လုပ်နေခြင်းတို့ကိုပြုတော့ကွန်ဆာဖီဖစ်မိတ်ဆွေပေါင်းတို့ကလကောင်း YouTube နဲ့ Subscribe တွေအများဆုံးကောင်းလို့ဒီတော့ကွန်ဆာ YouTube မိတ်ဆွေပေါင်းတို့ကလကောင်းကျွန်တော်ကအထူးပြန်သိရှိသိရှိပါကြောင်း အထုပ်မဲ့ခြေသူတင်စည်းပါကြောင်ပြောကြရရင်လည်းကျတော့ဒီလိုပဲလေးကိုခင်တာရရနာပါမယ်အားလုံးမဲ့ခြေသူတင်ပါတယ်ခင်ဗျာအနောက်ကပယ်송တွေ့ကြပါဦးမယ်နော်ဘိုင်ဘိုင်